ညီမနာမည်အသေးဆုံးပေါ်မှာတကယ်ချင်းနေရာတော့စိတ်ပြီးလို့ခေါ်ရပါတော့ညီမဒီဆိုင်နာမည်ကလည်းစိတ်ပြီးငါတူပြီးပေါ့နော်ညီမနာမည်နဲ့ပေးထားပြတာပါဖြစ်တယ်။ဒီအားလေရန်တုတ်ကူဆိုပြီးရောပေါ့နော်ဟိုမလေးတို့ပါဥပမာရှိပြီပေါ့နော်ဒီမှာမရှိဘူးပေါ့နော်အဲ့အစားအစာကိုညီမအဲ့မှာဒီမိသားစုကလုပ်တတ်တယ်ပေါ့နော်ဆိုတော့အဲ့ရနေပြီးတော့စပြီးတော့လုပ်ဖြစ်တာပေါ့နော်ဒါပေမဲ့စားလုပ
ne modify လုပ်ရင်းနဲ့ပေါ့နော်ဒီလိုအမယ်လေးတွေဖြစ်သွားတာငါတို့ဘူးဆိုအမယ်လေးဖြစ်သွားတာဟုတ်အမျိုးစားတော့စုစုပေါင်း10မျိုးပေါ့နော်နောက်ပါမာလာအကင်တုတ်ကတမျိုးရယ်ဆိုစုပေါင်း11မျိုးရှိတယ်ပေါ့နော်ဟိုဈေးနှုန်းတွေကတော့ဘယ်ဟာယူတစ်ချောင်းတစ်ထောင်မှာရနိုင်တဲ့အမဲ10မျိုးကတော့ပန်းကြီးဘွားငဖယ်အစာသွက်ရယ်ပစုံငဖယ်လုံးအမှုငဖယ်လုံးဆေးဘဲငဖယ်လုံးနောက်ပါပဲပြားငဖယ်ဆန်ဒွိချ်အကြွက်ငဖယ်အစာသွက်ရယ်နောက်ပါရင်းကြီးလိကျက်ဥလိပစုံစီငဖယ်လုံးနဲ့ပစုံငဖယ်လုံးဆိုပြီး10မျိုးရှိပါတယ်ရှင်လူကြိုက်အများဆုံးတော့အကြွက်ပေါ့နော်ညီမဆိုင်ရလည်းဒီအကြွက်ငဖယ်အစာသွက်နဲ့ပဲနာမည်ကြီးွားဆိုတော့သူ့ရဲ့နောက်မှာတော့ဆေးဘဲငဖယ်လုံးနဲ့ပစုံငဖယ်လုံးနဲ့အမှုငဖယ်လုံးကအကြောင်းသွက်တယ်ပေါ့နော်ရင်းကြီးလိနဲ့ပန်းကြီးဘွားလည်းတော့များကြိုက်ကြရဲ့ရှင်။ငဖယ်စင်းနဲ့လုတ်တဲ့ဟာရှိလုတ်တာရဲ့နောက်ဘွား home mate ပေါ့နော်အဓိကအခု ingredient တွေအကုန်လုံးလည်းအိမ်မှာပဲလုတ်ထားတာပေါ့နော်။ပြီးတော့နောက်တစ်ထူးခြားချက်ကညီမအဆိုင်မှာဒီပေါ့နော်ငားတွေအကုန်လုံး ingredient တွေအကုန်လုံးอ่ะပေါ့နော်ဒီ24 hour အတွင်းမှာပဲအကုန်ထားပြတာငားဆိုလည်းဒီနေ့ဝယ်တယ်ဒီနေ့ချစ်တယ်ဒီနေ့လုတ်တယ်ဒီနေ့ရောင်းအကုန်ရောင်းတယ်ပေါ့နော်အကုန်လုံးอ่ะဒီမနေ့6 night ဆိုဈေးသွားတယ်ပြီးတော့ညဒီညနေပဲညီမဆိုင်ထွက်အကုန်ရောင်းတယ်ပေါ့နော်ဆိုတော့ဒီဟာတွေအကုန်လုံးอ่ะအရင်ကလက်လက်ဆက်ဆက်လုတ်ထားပြတာပေါ့နော်အဲ့ဒီဟာတော့ညီမဆိုင်ရဲ့ထူးခြားချက်ပေါ့ငါပဲချက်ပေါ်မှာအဓိကတုံးထားပါဘောနော်ဒီဟာအသားအနီအောင်ဖြစ်နေတဲ့ဟာလေးဆိုမာလာအရသာထည့်ထားတာပါဘောနော်ကျန်တဲ့ဟာကြီးကတော့ဒီဒီအဓိက base လုပ်ထားတယ်ငါဖယ်နဲ့ base လုပ်ထားတယ်ငါတို့အနှစ်ပေါ့နော်ဒီဟာကမှဒီအမျိုးအမယ်မျိုးမျိုးဖြစ်အောင်ပေါ့နော်ပြန်ပြီးတော့လုပ်လိုက်တာပေါ့နော် base အရသာ2မျိုးမာလာရဲ့အချို့ရဲ့ဆိုပြီး2မျိုးရှိရဲ့ရှင်အခုဆိုတစ်နှစ်တောင်ပြည့်ရောမလဲ၈လ၉လတဲ့တော့ဝင်သွားပြီရှင်အစကတော့ဟိုပေါ့နော်တို့ကလူချင်းထင်ကြတာပေါ့နော်ဒီလူတွေကအသားလုံးထင်ကြတာတကယ်မဟုတ်ဘူးစမ်းစားကြည့်ပါဆိုပြီးတော့လည်းမိတ်ဆက်ရတာပေါ့နော်မိတ်ဆက်ရင်းနဲ့မှအဲ့လိုမျိုးစိတ်ဝင်စားတဲ့လူကလည်းလာပြီးတော့စားကြတယ်အဲ့ရနေမှဟောသူတို့ customer ညီမရဲ့စလုပ်တဲ့ပုံစံနဲ့ပေါ့နော်နောက်ပိုင်းဟိုဟာဖြစ်တဲ့ဟာနဲ့မတူဘူးညီမကဘာလုပ်လဲဆိုတော့ customer တွေရဲ့သူတို့အကြံပေးချက်အတိုင်းညီမအကုန်လိုက်လုပ်တာအမရဲ့အဲ့ဒါကြောင့်မို့လဲဒီဟာပုံစံလည်းပြောင်းသွားပြီးတော့လူတွေကလည်းကြိုက်လာကြတယ်လို့ထင်တယ်ပေါ့နော်အဓိကတော့ညီမကြီးဟိုဟာပော့တယ်ဆိုရင်ညီမအရတာကိုညှိပေးတယ်ဟိုအချင်းကောင်မှဆက်ဆက်ကျင်းတော့ဆိုရင်ချီလီဆော့ရဲ့မယောနီစင်နှမျိုးပဲရှိရပေါ့နော်ဘယ်အချင်းလေးနဲ့လိုက်မယ်ဘယ်အချင်းညီမအကုန်လုပ်ပြီးလိုက်တာပေါ့နော်အဲ့ရနေစပြီးတော့ဖြစ်လာတယ်။လူကြိုက်များလာတယ်။လောလောဆယ်ဆိုင်ခွဲကတော့နှစ်ခုရှိရင်ရှင်။ကြောက်တန်းမှာကြောက်တန်းဂိုးမတ်မှာပေါ့နော်။တော့ဆိုင်ခွဲတစ်ခုရှိတယ်။နောက်ပိုင်းအမ်တာဝါမှာတီတီ Chinese food ဆိုပြီးတော့တစ်ခုရှိတယ်ပေါ့နော်။ဆိုတော့ဆိုင်ကြီးကတော့သုံးနေရမှာတော့လောလောဆယ်စားလို့ရနေရှင်။အော်ဆိုင်နေကတော့ကြောက်ဟိုဟာကြောက်မြောင်းကြောက်ကွက်တက်လမ်းပေါ့ဝင်းပီယာဆိုင်ပြီးဒီမာဆာနိုက်လေကွာဆိုင်ရှိမှာပါရှင်။တနင်္လာနေ့တရက်ပိတ်ပါတယ်။ဒီဘက်မှာ6ရက်ခုပါတယ်။အဓိကတော့ additives တွေမပါတာပေါ့နော်။ဟိုကြာရှည်ခံဆေးတွေ formalin တွေအယောင်တင်မှုတွေဒါတွေဘာမှမသုံးထားဘူး။နောက်ပိုင်းစီရလည်းတက်တက်နဲ့ပဲတုံးပြီးကြော်ထားတယ်ပြီးတော့အရင်လက်ဆက်တဲ့တနေ့ခုနကညီမပြောလို့ပဲเนาะတနေ့ဈေးဝယ်တဲ့ဟာနဲ့ပဲတနေ့တုံးထားတက်မိုင်နဲ့အများကြီးညီညွတ်တယ်ဟိုကလေးတွေလည်းစိတ်ချလက်ချချွေးကြည့်ရအောင်เนาะဒီနေ့ကြော်သွားတဲ့ဟာတော့ဒီနေ့စားရတော့အကောင်းဆုံးပေါ့เนาะတကယ်လို့ကွာကြကြထားခြင်းလဲဆိုတော့ညီမဟိုကတရက်ကြိုပြီးတော့မှာလို့ရရှင်အဲ့ခါကျရင်ဟိုဘယ်လိုလဲလေးစုပ်ပြီးတော့ပေါ့เนาะ frozen လုပ်ပြီးတယ်ရှင်အဲ့ဒီဟာကတော့ခုနရက်အတွင်းတော့စားလို့ရရှင်ဘာပြောစီကြော်ဆိုတော့လေအရင်ကျမကြီးရှူတော့ကတော့အရင်တော့ကြည့်လို့မရဘူးပေါ့เนาะဒါပေမဲ့ဟို Facebook အနေနဲ့ကြည့်ရင်တော့ခုနကပြောတဲ့အဓိကကျမယူထိခိုက်စေအဲ့ formalin တွေပါတယ်အဲ့ဒါတွေကပြဿနာတွေကိုအဲ့ဒါတွေမပါဘူးဆိုတာလည်းနောက်ပိုင်းဟိုလားနဲ့ချီပြေခဲရိုက်တင်းစီထားတာမဟုတ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒီလူကငါမှဆိုမှမရဲဟိုကလေငါဒီ omega တွေပါပါတယ်ဟာလားအဲ့လိုမျိုးဆိုတော့ acid omega acid တွေပါပါအဲ့ဒီဟာတွေကတော့ငိုတိုင်းရှိနေမှာပေါ့နော်အလုံးကတော့နည်းနည်းသေးသွားတာဟုတ်ရှင်ဟိုကအဲ့မနိုင်မြတ်တော့အရင်မကြိုက်တော့ဘူးဟိုကဘယ်ရတိတာလဲဆိုဒီအချင်းရတိတာညီမဒီအချင်းအစားလေဟိုလိုမျိုးအထုပ်တွေဝယ်ပြီးတုံးထားတာမဟုတ်ဘူးပေါ့နော်ထញ្ញနဲ့မကြီးနဲ့အိမ်မှာကြော်တာညီမဆိုင်စားဖွင့်တဲ့အချိန်တော့ထញ្ញတစ်ပိတ်သားမှ1800ပဲရှိသေးတယ်အခု9000ကျော်သွားပြီဆိုတော့လေဈေးကတော့တိတ်မကြခင်တကြံပြီလောက်ဆို1200လောက်တက်မလားတော့မသိဘူးရှင်ဟုတ်ကဲ့အလုံးဆိုင်လည်းအရန်ဟိုမသေးပါအောင်တော့ထိန်းတော့ထိန်းထားရဲ့ရှင်ဟုတ်ကဲ့အရင်ကတော့အရင်ကလိုလက်ဆောင်တွေအများကြီးမပေးနိုင်တော့ဘူးเนาะအရင်ကလို့ဆိုရင်တသောင်းလောက်ဝင်ဘယ်နှချောင်းမှာနှချောင်းဆို1000ပေးလိုက်နိုင်တာပေါ့เนาะအခုကတော့အရင်ကြီးလက်ဆောင်တွေမပေးနိုင်တော့အာစင်ကြီးငါတို့ကအခုဆိုရင်ဒီကြောက်မြောက်မှာပဲရောင်းလာ၈လ၉လလောက်ရှိပြီပေါ့နော်။ဒီကြားထဲမှာစိုက်စားဖွင့်တဲ့ကိုကဒီအားပေးခဲ့တဲ့အကိုရမကြီးလည်းရှိရပေါ့နော်။ဆိုတော့အရသာပဲဖြစ်ဖြစ် quality ပဲဖြစ်ဖြစ်ပြောင်းလဲသွားတာပဲဖြစ်ဖြစ်ပေါ့နော်။လိုလိုရှိရင်လည်းအကြံပေးပါဦးပေါ့နော်။ဒီလိုစားကောက်ရင်လည်းညှို့ပေးကြပါ